21 ရာစုပင်လုံးငင်းချမ်းရေးညီလာခံမှာအမျိုးသမီးအဖွဲ့တွေလေးလာသူအဖြစ်တက်ရောက်ဖို့ဖိတ်ကြားထားပါတယ်ဒီသတင်းကိုတော့သူစားလင်းပေးပို့ထားပါတယ်ရှင် မြန်မာနိုင်ငံတစ်ဝှမ်းလုံးမှာမျိုးသမီးရေးကိုဆောင်ရွက်နေတဲ့အဖွဲ့ဝင်ပေါင်း100ကျော်ရှိပါတယ် ညဉ့်ညဉ့်အတွက်ကျမတန်းသူရေးမဟာမိတ်ဖွဲ့ AGIBB အနေနဲ့နေပြည်တော်မှာကျမမယ်ညဉ့်ညဉ့်ညီလာခံမှာလေ့လာသူဖြစ်တာပိတ်ကြားထားကြတယ်လို့ပိတ်ကန်ကော်မတီကပြောပါတယ်။အော့ဘဇာဗာလေးကိုကဘာမှပြောခွင့်မမရတာထိုင်မဲနားထောင်ခွင့်ရမှာဖြစ်တဲ့အတွက်အခုပထမဆုံးချိန်နေနဲ့တော့ကျမတို့သူတို့ဘာတွေလုပ်တယ်ပြောတယ်ဆိုတာကိုကျမတို့လေ့လာမယ်ပြီးတဲ့အခါမှာလိုအပ်ချက်တွေကိုကျမတို့တိုက
လိုတယ်ကျွန်တော်တို့ရက်ဖက်ဖွဲ့စည်းဆိုပြီး CSO Forum ငြိမ်းချမ်းရေးအတွက်တည်တံ့ဆွေးနွေးနေတာရှိတယ်ဒါပေမဲ့ဆွေးနွေးတော့မှရှိသေးတယ်ဘာမှအကောင့်ထဲပေါ်လုံနိုင်ခြင်းမရှိသေးဘူးဒါပေမဲ့လည်းဒါပထမဆုံးအစီအစဉ်ဖြစ်တဲ့အတွက်ဒါကကျွန်တော်တို့ဒီကတော့အဖွင့်ပဲပေါ့နောက်ပိုင်းတောက်လျှောက်အစီအစဉ်မှာတော့ဒီထက်ပိုပြီးတော့အိပ်ပဲရှိတဲ့ပါဝင်မှုတွေဖြစ်အောင်တော့ကျွန်တော်တို့ဆက်ပြီးတော့ကိုယ့်အချင်းချင်းတွေဆွေးနွေးလှုပ်ဆောင်သွားမှာပါငြိမ်းချမ်းရေးအတွက်ကြားမှတန်းတူရေးမဟာမိတ်အဖွဲ့ကို2014ခုနှစ်ဩဂတ်လမှစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးအမျိုးသမီးအဖွဲ့ပေါင်း10ဖွဲ့နဲ့အမျိုးသမီးငြိမ်းချမ်းရေးနဲ့လုံခြုံရေးဆိုင်ရာကိစ္စရပ်တွေမှာအမျိုးသမီးတွေရဲ့ပါဝင်ဆောင်ရွက်နိုင်မှုရရှိဖို့နဲ့အမျိုးသားစစ်မူဝါဒရေးကပြောင်းလဲမှုအတွက်ပူးပေါင်းလှုပ်ဆောင်နိုင်မှုအတွက်ရည်ရွယ်ဖွဲ့စည်းထားတယ်လို့ဆိုပါတယ်ဒီဖွဲ့ကညီလာခံမှာတင်သွင်းဖို့စာရန်ကိုပြုစုထားပြီးအမျိုးသမီးအယောက်2000ကျော်ရဲ့အမြင်ရှုထောင့်တွေအတွေ့အကြုံတွေပေါ်မှာအခြေခံထားတယ်လို့ AGIPP ဖွဲ့ကတာဝန်ရှိသူတယောက်ဖြစ်တဲ့ဒေါ်နန်းအေးတန်နာကပြောပါတယ်ပြည်အောင်သူငင်းငယ်ရင်ညီလာက27ရာစုပင်လုံးငင်းငယ်ညီလာကုံဇန်နဝါရီလမှာကျင်းပခဲ့တော့အမျိုးသမီးကိုယ်စားလှယ်ရေအတွက်9ရာခိုင်နှုန်းပါဝင်ခဲ့ပါတယ်။ဩဂတ်လ31ရက်နေ့မှာကျင်းပမဲ့27ရာစုပင်လုံးငင်းငယ်ညီလာကမှာပဲ9ရာခိုင်နှုန်းလောက်ပဲတက်ရောက်ခွင့်ရမယ်လို့ကြားမတန်းသူရေးမဟာမိတ်အဖွဲ့ကသုံးသပ်ပြောဆိုပါတယ်။ပထမအကြိမ်တုန်းကငင်းငယ်ရင်ညီလာကံဇန်နဝါရီလတုန်းကပေါ့နော်သူတို့ကျင်းပခဲ့တယ်ဒါပေမဲ့အမျိုးသမီးတွေကပေါ့နော်ကျမတို့တောင်းဆိုထားသလိုမျိုး30ရာခိုင်နှုန်းမပါသေးဘူးကျမတို့တောင်းဆိုထားတယ်မကသေးဘူးပေါ့နော်ဒီနိုင်ငံရေး NCA ထဲမှာရောပေါ့နော်ဒီနိုင်ငံရေးဆွေးနွေးမှုမူပေါင်းထဲမှာရောအမျိုးသမီးတွေပါဝင်ဖို့အတွက်ကိုပေါ့နော်30ရာခိုင်နှုန်းပါဝင်ဖို့အတွက်ကိုထည့်သွင်းထားတာရှိပါတယ်ဒါပေမဲ့တကယ်တမ်းလက်တွေ့ကျတော့ပထမအကြိမ်ညီလာခံမှာကြည့်လိုက်လို့ရှိရင်9ရာခိုင်နှုန်းပဲရှိပါတယ်အဲ30ရာခိုင်နှုန်းအောက်ပဲဖြစ်လိမ့်မယ်လို့တော့ကျမအဲ့လိုပဲယူဆတယ်ရှင်ဩဂတ်လ31ရက်နေ့မှာစတင်မဲ့27ရာစုပင်လုံးညီလာခံကိုပြည်တွင်းမှာရှိတဲ့တိုင်းဒေသလက်နက်ကန်အဖွဲ့20ဖွဲ့ရှိတဲ့အနက်မှာ18ဖွဲ့ကိုဖိတ်ကြားထားပါတယ်။အရင်ကနိုင်ငံရေးဆွေးနွေးမှုဆိုင်ရာမူပေါင်းအရညီလာခံကိုတက်ရောက်မဲ့ကိုယ်စားလှယ်အယောက်900မှာအစိုးရအဖွဲ့ကိုယ်စားလှယ်85ဦး၊လွှတ်တော်ကိုယ်စားလှယ်85ဦး၊တပ်မတော်ကိုယ်စားလှယ်150တိုင်းဒေသလက်နက်ကန်အဖွဲ့စည်းတွေကကိုယ်စားလှယ်အယောက်150တရားဝင်နိုင်ငံရေးပါတီတွေကကိုယ်စားလှယ်အယောက်150တိုင်းရင်းသားကိုယ်စားလှယ်အယောက်50အခြားပါဝင်တဲ့ပါဝင်ထက်သူအယောက်50လို့သတ်မှတ်ထားပါတယ်ကျမကသူစားလင်းမှာ